ကျိုက်ထိုမြို့နယ်ကျိုက်ကတာကျေးရွာအနီးရန်ကုန်မော်လမြိုင်ရထားလမ်းမမှာရှိတဲ့ခလွန်ချောင်းကူးတန်တရာဟာဇန်နဝါရီ26ရက်နနက်4နာရီဝန်းကျင်ခန့်ကမိုင်းခွဲဖျက်ဆီးခံခဲ့ရတယ်လို့ဒေသခံတွေထံကသိရပါတယ်။ဒီနေ့မနက်စောစောပောက်ကွဲတန်အကျဲကြီးကြားလိုက်ရတယ်တော်တော်လေးပြင်းနေအိမ်မတုံသွားတယ်။မနက်ကျမှခလွန်ချောင်းကူးရထားတန်တရာပေါ်မှာပောက်ကွဲမှုဖြစ်တာကိုသိရတယ်လို့ဒေသခံတို့ကပြောပါတယ်။အဆိုပါခလွန်ချောင်းကူးရထားတန်တရာမိုင်းခွဲခံရတဲ့အတွက်တရားတန်ပေါင်းနဲ့ယထာတန်လန်းထိခိုက်ပျက်စီးမှုတွေရှိခဲ့ကြောင်းနဲ့သက်ဆိုင်ရာကလာရောက်ပြန်လည်ပြုပြင်တာကိုတွေ့ရကြောင်း၎င်းဒေသခံကဆိုပါတယ်ခလွန်ချောင်းကူယထာတန်တရားမိုင်းခွဲဖျက်ဆီးခံရပေမဲ့လည်းမော်လမြိုင်ကနေရန်ကုန်ဘက်ကိုထွက်ခွာမဲ့ယထာခရီးစဉ်တွေပုံမှန်ပြေးဆွဲထွက်ခွာသွားကြောင်းမော်လမြိုင်ပူရာမှာရှိတဲ့တာဝန်ရှိသူတွေထံကသိရပါတယ်